Okay. Okay, alo mình là vàကျွန်တော်ဒီနေ့ပြောပြမယ့်အကြောင်းအရာလေးကကျွန်တော်တို့ဒီတင်ထားတဲ့ window ပေါ့နော်ကို window ကျွန်တော်တို့ laptop တွေ desktop တွေ computer မှာတင်ထားတဲ့ window ကတိတ်နေပေါ့နော်ဘယ်နှစ်ရက်နေ့လောက်ကဘယ်နှစ်လပိုင်းလောက်ကဘယ်နှစ်ခုနှစ်လောက်ကတင်ထားတာလဲသိချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကြည့်တဲ့နည်းလေးပေါ့နော်အဲ့ဒါလေးကိုပြောပြပေးမှာဖြစ်ပါတယ်ဒါပေမဲ့တခုတော့ရှင်းချက်ရှိတာကကျွန်တော်တို့ဒီ date ကတော့မှန်တယ်ဒါပေမဲ့ကျွန်တော်တို့ laptop တွေ desktop တွေဒီ computer မှာထားထားတဲ့ date ကတော့အခုရောက်ရှိနေတဲ့ date ကိုမှန်နေမှာဖြစ်ပါတယ်ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ဒါကျွန်တော်တို့ date တိုင်းပေါ့နော်အခုရောက်နေတဲ့ date ကိုပြောပြပေးရဒီကောင်ကမှန်မှာကျွန်တော်တို့အကောင်ကမှန်မှာဖြစ်ပါတယ်ဒီကောင်မှာလားကျွန်တော်တို့အခုရောက်နေတဲ့ date တိုင်းမဟုတ်ဘူးတခြား date တွေပြောင်းထားမှဆိုရင်တော့သူကအဲ့လိုမျိုးပေါ့နော်ဂျာကာလာနဲ့တွက်တာဆိုတော့ဒါဆိုရင်တော့မှန်နိုင်ချေမရှိဘူးပေါ့နော်ဆိုတော့ကျွန်တော်ဒီကောင်လေးတော့အခုကိုယ့်ရဲ့ computer မှာတော့အခုရောက်ရှိနေတဲ့ date တိုင်းကိုတော့မှန်ရမယ်ကျွန်တော်အခုပြပြမယ့်နေ့လေးကဒါလေးတော့ရှင်းချက်ရှိရပေါ့နော် okay ဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့ဆက်လိုက်ရအောင်ပထမဆုံးကျွန်တော်တို့window မှာပေါ့နော် window D search bar မှာwindow search bar မှာကျွန်တော်တို့ဘာရှာရမလဲဆိုတော့ cmd ပေါ့နော် command prompt ဟုတ်ပြီ command prompt ပေါ့နော် cmd ကိုကျွန်တော်တို့ open လုပ်ပါမယ် okay open လုပ်ပြီဆိုရင်ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ cmd မှာကျွန်တော်တို့ရိုက်ထည့်အောင်ပေါ့နော် -dm system info system info ဟုတ်ပြီနော်ကျွန်တော်ဒါလေးရိုက်ထည့်ရမှာဖြစ်ပါတယ် -dm info system info ဆိုလေးကိုကျွန်တော်တို့ရိုက်ထည့်ပြီးတော့ကျွန်တော်တို့ enter ခေါက်လိုက်ရင်ရပါပြီဟုတ်ကဲ့ကျွန်တော်လှုပ်ထင်းလုံးနေခဏဆောင်မယ်โอเคဟုတ်ပြီဒါမျိုးတွေကြာလိုက်ပါเนาะကြာလိုက်ဆိုတော့ဒါမျိုးတွေကြာလိုက်ပြီးတော့ကျွန်တော်တို့ဒီမှာသူကအချက်လက်တွေအများကြီးပါတယ်အချက်လက်တွေအများကြီးသူကတော့ချပေးတယ်ဒါပေမဲ့ကျွန်တော်တို့အများကြီးကြည့်ရမှာမလို့ဘူးကျွန်တော်တို့တည်ရင်တဲ့ date time ကိုကြည့်မယ်ဆိုလို့ရပြီเนาะဒီမှာတော့အများကြီးဆိုတော့ကျွန်တော်ဒီမှာ host name ပေါ့နော် host name ကတော့ကျွန်တော်အောင်ကြီးဆိုပေးထားတယ်ဟုတ်ပြီကျွန်တော် OS name ဒါ Microsoft Windows 10 Pro ပေါ့နော်ကျွန်တော် OS version က 10.0 10.0 ပေါ့နော်ဒါ bit number ပဲပါမယ်ကျွန်တော် manufacturer ကျွန်တော် Microsoft ထုတ်တယ် OS ပေါ့နော် OS configuration ကျွန်တော်ဒါတော့ထားလိုက်ပါတော့နော် okay ဟုတ်ပြီကျွန်တော်တို့ဘာကိုကြည့်ချင်တာလဲဆိုတော့ကျွန်တော်တို့ဒါ product ID ဘာညာမပြောတော့ကျွန်တော်တို့ကြည့်ချင်တဲ့ data ဒီမှာ original install date နော်ဒီ Windows စပြီးတော့ install လုပ်တဲ့ original install date ဟုတ်ပြီနော် okay ကျွန်တော်တို့ဒီမှာကြည့်လို့ရတယ်ဒါသူ့ရဲ့ Windows ကိုကျွန်တော်တို့ဘယ်ချိန်မှစတင်ခဲ့တာလဲဆိုတော့စပြီးဒီ window ကိုအသစ် new ပေါ့နော်ပြန်တင်ခဲ့တာလဲဆိုတော့ကျွန်တော်တို့တီးလို့ရတယ်ဒါတောက်မှာကျွန်တော် window ကို window ကရန်window တင်ထားတာတော့ကြာပြီပဲငါ window ကဒီပုံစံနဲ့ကဒါပေါ့နော်လေးနိုင်တယ်ပေါ့နော်ဘာညာပေါ့ဥပမာsite မှာကျွန်တော်တို့ laptop တောက်ရတယ်ပဲဒါကျွန်တော် window မကြိုက်ဘူးစက်ရုံမှာပါလာတဲ့ window ကဘယ်ချိန်ကတင်ထားတဲ့ window ကလည်းမသိဘူးမကြိုက်ဘူးပေါ့နော်စက်ကလည်းလေးနေလိုပဲဆိုကြည့်လိုက်ပေါ့ဟုတ်တယ်မလားဒါသူတို့ဘယ်လောက်ကတင်ထားလဲဘယ်နှလောက်တင်ထားလဲဟုတ်လားကြည့်လို့ရတယ်နော်ကိုယ် window ဘယ်ချိန်မှတင်ထားလဲဆိုတာကြည့်လို့ရတယ်ဒါပါပဲအဓိကတော့ကျွန်တော်ပြောချင်တာကဒီနေရာလေးပါပဲကျွန်တော်တခြားနေရာတွေကတော့ကျွန်တော် system type ရှိတယ်ဒါကို window မှာ system type ပေါ့နော်ဘယ်လောက်နဲ့တင်ထားလဲ32 64နှစ်ခုရှိရဲWindows system type မှာဆိုရင်ကျွန်တော်တို့ data ဆို64 base နဲ့တင်ထားတာဖြစ်ပါတယ်ဒါဆို system model လည်းပါမယ်ကျွန်တော် system model ဆို Inspire Dell Inspire ပေါ့နော် Dell ကထုတ်တယ် Dell INC နဲ့ manufacturer ပေါ့နော် Dell INC 5458ဖြစ်ပါတယ် Inspire ပေါ့နော် Inspire 5458ဒါကျွန်တော် laptop ရဲ့model ပေါ့နော် model name ပြောတော့ဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ဒီမှာတခြားကြည့်လို့ရတာတွေလည်းရှိတယ်ကျွန်တော်တို့ဒီမှာတူတဲ့ physical memory 8GB ကျော်တယ်နော်ကျွန်တော်တို့ available တော့ထပ်ပြီး run လို့ရတာဒါမျိုးတွေပေါ့နော်အများကြီးပါတယ်ဒါတော့ system ကသူကချပေးရတယ်အများကြီးရှိရ okay ကျွန်တော်ပြောချင်တာတော့ဒီလောက်လေးပါပဲဆိုတော့လူကြီးမင်းတို့ရဲ့ window တွေ computer မှာသုံးနေတဲ့ window တွေကိုဒါတော့ဘယ် window မှာအနေနဲ့ကျွန်တော်တို့သုံးလို့ရတယ်ဒီကျွန်တော်ပြောအခုပြောလိုက်တဲ့အချက်လက်လေးပါနော်သုံးလို့ရတယ်ဖြစ်ပါတယ်ဆိုတော့ window 7မှာလည်းဒီနီးတိုင်းကျွန်တော်တို့သုံးမယ်ဆိုသုံးလို့ရတယ် Windows 8 8.1 10ပါနော်ကြိုက်သလိုသုံးလို့ရတယ်ကျွန်တော်ပြောတယ်အခုမှ
ဒီကျွန်တော် window ကဘယ်ချိန်ကတင်တာလဲသိချင်တယ်ဆိုရင်ဒီနည်းလေးတိုင်းကြည့်လို့ရတယ်ဖြစ်ပါတယ်အဓိကကျွန်တော်တို့ရှာမှာ original install date ဟုတ်ပြီနော် okay ကျွန်တော်တို့ဒီမှာအတိအကျထွက်တယ်8နာရီ6မိနစ်48 second PM နော်ဆိုတော့ကျွန်တော်အတိအကျပြောပေးတာဖြစ်ပါတယ်ဆိုတော့လူကြီးမင်းတို့အနေနဲ့တစုံတစ်ခုအကျိုးရရှိမယ်ဆိုလို့ရှိရင်လူကြီးမင်းတို့အနေနဲ့ဘူးဆိုတာရရှိမယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ဗီဒီယိုလေးကို like and share လေးနဲ့လုပ်ပေးပါအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျမ်းပါပါစေချမ်းသာပါစေ